အားလုံးပဲမင်္ဂလာပါအမမူမြန်မာ channel ကနေပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ trader တွေအတွက်အမြင့်ဆုံးဒေါ်လာ1000ထိရနိုင်တဲ့ super lottery ကန်ဆယ်မဲအကြောင်းပြပြပေးခြင်းပါတယ်ဒီဒေါ်လာသိန်းချီပေးတဲ့ကန်ဆယ်မဲကိုတော့ NordFX ကစီစဉ်တာဖြစ်ပါတယ် What is NordFX NordFX ဆိုတာကတော့ trader တွေနဲ့တိတ်မစိမ့်တဲ့ global online financial trading platform တစ်ခုဖြစ်ပါတယ်NordFX platform ကို2008မှာစပြီးဖွင့်ခဲ့တာဖြစ်ပြီးအခုချိန်မှာတော့နာမည်ကြီး Forex အပါအဝင်တခြား trade ရေးပဲအဆက်ပေါင်း90ကျော်ကိုဒီ platform တစ်ခုထဲမှာ trade လို့ရပါတယ်။တော့ဒီ NordFX platform မှာကြိုက်တဲ့အချက်တစ်ခုကသူက experience ရှိတဲ့ trader တွေဒါမှကအခုမှစပြီး trading လုပ်မဲ့ beginner တွေအတွက်ပါ tutorial နဲ့တကွအဆင်ပြေအောင်လုပ်ပေးထားပါတယ်။အဲဒါကြောင့်ကိုက trading ဘိုင်းကိုစိတ်ဝင်စားတယ်ဒါပေမဲ့ဘယ်ကစပြီးလုံးဝမသိဘူးဆိုရင်ဒီ NordFX website မှာ demo account ဖွင့်ပြီးတော့ tutorial လေးတွေနဲ့စမ်းလုပ်ကြည့်နိုင်ပါတယ်ပြီးတော့သူစီမှာကအခုမှ trading စလုပ်မဲ့သူတွေအတွက်ကော experience ရှိတဲ့သူတွေအတွက်ပါသူ့ရဲ့ tools တွေကို user friendly trading interface နဲ့လုပ်ထားတာမို့လို့သုံးရတာအရန်ကိုလွယ်ကူအဆင်ပြေပါလိမ့်မယ်ကျွန်တော်ဒီ NordFX ကိုနောက်ထပ်သဘောကျတာတစ်ခုကသူက iOS device တွေဖြစ်တဲ့ iPhone တို့ iPad တို့အပြင် Android device တွေပေါ်မှာပါ trade လုပ်ရပါတယ်။အဲ့ဒါကြောင့်ဘယ်နေရာသွား online ရှိနေုံနဲ့ကိုသုံးတဲ့ device ပေါ်မှာ trading လုပ်လို့ရနေပါတယ်။ Is NordFX global and safe? ဒီမေကွန်ကတော့ NordFX နဲ့ပတ်သက်ပြီးအမေးများတဲ့မေကွန်ပါ။ NordFX ကို Europe, Asia, Oceania and Africa တိုက်တွေရဲ့နိုင်ငံပေါင်း190ကျော်မှာအသုံးပြုလို့ရပါတယ်။အသုံးများတာကတော့ UK, Germany, Australia, South Africa, Thailand and China တို့ပဲဖြစ်ပါတယ်။အခုဆိုရင်ဒီ NordFX မှာနိုင်ငံပေါင်း190ကျော်ကဖွင့်ထားတဲ့အကောင့်ပေါင်းက18သိန်းကျော်ရှိပါပြီ။ review တွေဆိုရင်လည်း positive review တွေများပါတယ်။သူ့ရဲ့ safety ဘိုင်းမှာဆိုရင်တော့ကျွန်တော်တို့လို trader တွေအနေနဲ့ကျွန်တော်တို့ရဲ့ NordFX account တွေကိုထည့်လိုက်တဲ့ငွေတွေကသက်ဆိုင်ရာနိုင်ငံရဲ့ Tier 1 bank တွေမှာထားတာဖြစ်ပါတယ်။ဒီ Tier 1 bank တွေဆိုတာကနိုင်ငံအလိုက်လုံခြုံစိတ်ချရမှု security အမြင့်ဆုံးဘဏ်ဒီမှာထားတာပြောတာပါတကယ်လို့အကြောင်းတစ်ခုခုကြောင့်ဒီ NordFX ကထွက်သွားခဲ့တယ်ဆိုရင်တော့မှကျွန်တော်တို့ deposit လုပ်လိုက်တဲ့ငွေတွေကိုငွေပြန်ထုတ်လို့ရအောင်အဲ့ Tier 1 ဘဏ်ဒီမှာထည့်ထားတာဖြစ်ပါတယ်ပြီးတော့သူစတင်တည်ထောင်ခဲ့တဲ့2008ကနေအခု2022အထိ14နှစ်တောင်ကျော်ဖြတ်လာခဲ့ပြီးဆိုတော့လုံခြုံစိတ်ချရပြီးယုံကြည်စွာ trading လုပ်နိုင်တယ်လို့ပြောလို့ရပါတယ်ဒီတော့ဆိုရင်ဒီ NordFX နဲ့ပတ်သက်ပြီးအကြမ်းမြင့်တည်သွားလောက်ပြီးထင်ပါတယ်ကျွန်တော်ဒီဗီဒီယိုမှာအဓိကထားပြီးပြောပြချင်တာကဒီ NordFX platform ကပြုလုပ်တဲ့ super lottery ကန်ဆယ်ပွဲအကြောင်းပါ NordFX company က super lottery ကန်ဆယ်ပွဲကို2021မှာတပွဲကျင်းပခဲ့ပြီးဖြစ်ပါတယ်အခုဒီ2022မှာတော့ super lottery ကန်ဆယ်ပွဲကိုမတ်လ1ရက်နေ့မှာစဖွင့်ပေးခဲ့ပါတယ်ဒီကန်ဆယ်ပွဲမှာစုစုပေါင်းဒေါ်လာ3သိန်းဖို့စုတွေပေးသွားမှာဖြစ်ပါတယ်ပေးသွားမယ့်စုတွေကတော့ဒေါ်လာ250ကိုစု140ဒေါ်လာ900ကိုတော့စု40ဒေါ်လာ1250ကိုစု20နဲ့အမြင့်ဆုံးဒေါ်လာ1000စုကိုတော့2စုပေးသွားမှာဖြစ်ပါတယ်စုအရေအတွက်အနေနဲ့ကတော့202စုရှိပါတယ်ဒါပေမဲ့အဲ့ဒီ202စုကိုအဆင့်3ဆင့်ခွဲပြီးတော့လာအလိုက်ပေးသွားမှာဖြစ်ပါတယ်ပထမအဆင့်ကန်ဆယ်ပွဲကတော့မတ်လ1ရက်ကနေဇွန်လ30ရက်နေ့အထိပါအဲ့လာတွေမှာကိုရတဲ့ကန်ဆယ်မဲလက်မှတ်တွေကိုဇူလိုင်4ရက်နေ့မှာမဲနိုင်မှာဖြစ်ပြီးတော့ဒေါ်လာ250 4စုဒေါ်လာ910စုနဲ့ဒေါ်လာ1250 4စုပေးသွားမှာဖြစ်ပါတယ်ဒုတိယကန်ဆယ်ပွဲကိုတော့ဇူလိုင်1ရက်နေ့ကနေစက်တင်ဘာ30ရက်နေ့ထိသတ်မှတ်ထားပါတယ်အဲ့ကရတဲ့ ticket တွေကိုတော့အောက်တိုဘာ4ရက်နေ့မှာမဲနိုင်မှာဖြစ်ပြီးတော့ပထမအဆင့်ကန်ဆယ်ပွဲအတိုင်းစုအသီးသီးပေးသွားမှာဖြစ်ပါတယ်နောက်ဆုံးအဆင့်အောက်တိုဘာ1ရက်ကနေဒီဇင်ဘာ31ရက်နေ့ထိလုပ်တဲ့ကန်ဆယ်ပွဲကတော့စုအကြီးဆုံး2စုအပါအဝင်စုတော်တော်များများကိုပေးသွားမှာဖြစ်ပါတယ်။အဲဒီကန်ဆယ်ပွဲကိုတော့2023 January 4ရက်နေ့မှာမဲနိုင်မှာဖြစ်ပြီးဒေါ်လာ250စု60ဒေါ်လာ900စု20နဲ့ဒေါ်လာ1250 12စုပေးပြီးတော့နောက်ဆုံးပိတ်စုကြီးဖြစ်တဲ့ဒေါ်လာ1000 2ယောက်ပေးသွားမှာဖြစ်ပါတယ်။အဲ့ဒေါ်လာ1000ကလက်ရှိပေါက်ဈေးနဲ့ဆိုရင်မြန်မာငွေ300ဝန်းကျင်ရမှာပါ။ကန်ထမ်းလာတာဘယ်သူမှမမြင်နိုင်တာမို့လို့ကိုက trader တယောက်ဆိုရင်
ဒီ NordFX မှာ trade ရင်းနဲ့ကန်ဆယ်လို့ရပါတယ်ဒီ super lottery မှာတစ်ခုကောင်းတာက March လ1ရက်ကနေဇွန်လ30ရက်နေ့ထိရှာထားတဲ့ ticket တွေကဇူလိုင်4ရက်နေ့ကန်ဆယ်ပွဲမှာပါဝါရုံနေမှာကနောက်ဆုံးကျန်တဲ့ final ကန်ဆယ်ပွဲအထိအဲ့ ticket ကမဲနိုင်လို့ရမှာဖြစ်ပါတယ်အဲ့ဒါကြောင့်ပထမဆုံးကန်ဆယ်ပွဲ March လ1ရက်နေ့ကနေနောက်ဆုံးကန်ဆယ်ပွဲဒီဇင်ဘာ31ရက်နေ့အထိဂျားထဲမှာရခဲ့သမျှ ticket တွေကကန်ဆယ်ပွဲ3ခုလုံးမှာကန်ဆယ်ခွင့်ရနေမှာပါအဲ့ဒီကန်ဆယ်ပွဲတွေရဲ့အဖြေကိုတော့မဲနိုင်ပြီးတစ်ပတ်အတွင်း NordFX official website ရဲ့သက်ဆိုင်ရာ page တွေမှာတင်ပေးမှာဖြစ်ပါတယ်အဲ့ဒီ page တွေမှာမဲပေါက်တဲ့သူရဲ့ pro account number မဲပေါက်တဲ့ ticket number နဲ့ဘယ်လောက်ပေါက်လဲဆိုတာတင်ပေးမှာပါအဲ့တော့ဒီကန်ဆယ်ပွဲကို trade လုပ်ရင်ဘယ်လိုပါဝင်ရမလဲဆိုတာအခုပြောပြပါမယ် The way to participate. ပထမဆုံးကိုမှ NordFX ရဲ့ account ရှိဖို့လိုပါတယ်မရှိသေးဘူးဆိုရင်တော့ trading pro account ဖွင့်ရပါမယ် account ဖွင့်ပြီးသွားပြီဆိုရင်တော့ trading လုပ်ဖို့အတွက်ဒေါ်လာ200အနည်းဆုံး account နဲ့ထည့်ပေးရပါမယ် account ထဲမှာပတ်စံရောက်ပြီဆိုရင်တော့ကျွန်တော်တို့စပြီး trade လို့ရပါပြီ trading နေရာမှာလဲ Forex currency pair gold silver အဲ့3မျိုးတွေကတစ်ခုခုနဲ့ trade မှတိကျရမှာဖြစ်ပါတယ် Forex currency pair ဒါမှမဟုတ် gold နဲ့ဆိုရင်အနည်းဆုံး2 lot trade ပေးရမှာဖြစ်ပြီး silver နဲ့ဆိုရင်တော့အနည်းဆုံး4 lot trade ပေးရပါမယ်ပတ်စံဘယ်လောက်ထည့်ပြီးဘယ်လို trade တဲ့အခါ ticket ဘယ်လောက်ရလဲဆိုတာကိုအခုလို XML လေးနဲ့ပြထားပေးပါတယ်နံပါတ်1မှာပြထားတဲ့ဥပမာတော့အရှင်းဆုံးပါပဲပတ်စံ200ထည့်မယ်ပြီးတော့ရင် Forex currency ပဲဒါမှမဟုတ် gold နဲ့ trading 2 lot လုပ်လိုက်တဲ့အခါကန်ဆယ်မဲ့လက်မှတ်တစ်စုံရမှာဖြစ်ပါတယ်ကျန်တဲ့ဥပမာပေးထားတဲ့အတိုင်းလဲကိုအဆင်ပြေသလို trade လို့ရပါတယ်သူပြောသလို trading လုပ်ပြီးတာနဲ့ virtual lottery ticket ကအလိုလျောက်ရောက်လာပါလိမ့်မယ်ဒီကန်ဆယ်ပွဲမှာကတယောက်ကို ticket ဘယ်နှခုပဲရမယ်လို့ကန့်သတ်ထားတာမရှိပါဘူးကို trade လုပ်ရင်လုံးတလောက်ရမှာဖြစ်ပါတယ်ဒီ NordFX မှာဘယ် trading account number က ticket ဘယ်နှခုရပြီလဲဆိုတာကိုဒီနေရာမှာအခုလိုပြပေးပါတယ်ဒီ super lottery ကကျွန်တော်တို့ထီထိုးတဲ့အခါထီဆောင်ရင်များသလိုပေါက်နိုင်ကြီးရလဲများပါတယ်ဒီမှာကတော့ deposit များထည့် trading များလုပ်ပြီးတော့ ticket များယူမှပေါက်နိုင်ကြီးများမှာပါဒါပေမဲ့ထီတစ်စုံနဲ့လည်းထီစုကြီးပေါက်တဲ့သလိုဒီမှာလဲကိုယ့်ရဲ့တစ်စုံနဲ့သော ticket ကဒေါ်လာ1000မပေါက်ဘူးလို့ပြောလို့မရပါဘူး How to withdraw prizes. NordFX ရဲ့ super lottery ကန်ဆယ်ပွဲမှာစုရရခဲ့ရင် bonus အနေနဲ့ရတာမဟုတ်ပါဘူးတကယ် US ဒေါ်လာပတ်စံအနေနဲ့ရမှာဖြစ်ပါတယ်ကိုကအဲ့ပတ်စံကို trading ထဲမှာပြန်ထည့်ပြီး trade လို့ရသလိုမြန်မာငွေအနေနဲ့လည်း perfect money ကတစ်ဆင့်ထုတ်လို့ရပါတယ်ဒီထက်ပိုပြီးအသေးစိတ်သိချင်တဲ့ဆိုရင်တော့ဒီဗီဒီယိုရဲ့အောက်မှာချပေးထားတဲ့ link ကတစ်ဆင့် NordFX ရဲ့ official website ထဲဝင်ပြီးလေ့လာနိုင်ပါတယ်တကယ်လို့မေးခွန်းတွေမေးချင်တယ်ဆိုရင်လည်းသူတို့ရဲ့ live chat ဒါမှမဟုတ်သူတို့ရဲ့ email ကတစ်ဆင့်သူတို့ရဲ့ support တွေကိုဆက်သွယ်နိုင်ပါတယ်ဆိုတာပြောကြရင်ဒီဗီဒီယိုလေးကိုဒီမှာပဲရနိုင်ဝင်ပြပါခင်ဗျာဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးဖို့မမေ့ပါနဲ့နော်